Buddham Dharanam Gesami, Dhammam Dharanam Gesami, Sangham Dharanam Gesami. Bodham Dharanam Gesami, Dudiyambi Dhammam Dharanam Gesami, Dudiyambi Sangham Dharanam Gesami. Dudiyambi Bodham Dharanam Gesami, Dudiyambi Dhammam Dharanam Gesami, Dudiyambi Sangham Dharanam Gesami. Dudiyambi Bodham Dharanam Gesami, Dadiyambi Dhammam Dharanam Gesami, Dadiyambi Sangham Dharanam Gesami. Dadiyambi Bodham Dharanam Gesami, Dadiyambi Dhammam Dharanam Gesami, Dadiyambi Sangham Dharanam Gesami. Didharana Gemana Maribonam Panadi Bada Viramani Deka Badan Samadhi Yami Panadi Bada Viramani Deka Badan Samadhi Yami Adina Dana Viramani Deka Badan Samadhi Yami Adina Dana Viramani Deka Badan Samadhi Yami Abhyamma Sariya Viramani Deka Badan Samadhi Yami Abhyamma Sariya Viramani Deka Mudawada Viramani Deka Badan Samadhi Yami Mudawada Viramani Deka Badan Samadhi Yami Durami Raya Misa Pamada Dana Viramani Deka Badan Samadhi Yami Durami Raya Misa Pamada Dana Viramani Deka Badan Samadhi Yami Vigala Bhojana Viramani Deka Badan Samadhi Yami Vigala Bhojana Nisa, Nisa, Gida, Gida, Wadida, Wadida, Viduga, Viduga, Dathana, Dathana, Malaganda, Malaganda, Vilebana, Vilebana, Dharana, Dharana, Mandana, Mandana, Vibhutana, Dhana, Viramani, Deka, Badanta, Madiyami, Vibhutana, Dhana, Viramani, Deka, Badanta, Madiyami, Osadayana Mahadayana Viramani Deka Badanta Madiyami Osadayana Mahadayana Viramani Deka Badanta Madiyami Siwidam Sazamanobi Sazamanobi Deka Badanta Deka Badanta Nasazami Nasazami Irami Bonya Irami Bonya Adawakaya Waham Hodu, Imam Bunya Bagan, Dhabha Dhadana, Dima, Dhidharani Nadha Tinga Dhamanagadam, Ubodhata Paramata Dilan Taruganga Dawa Dhamma Abhamadi Nathambadita. Yeah.
这本地也第二种呢就要用来讲到小鸡都老师面安乐秘密路看那个里亚我可以面单说太密路爱用的把心把多西边的第二种不那用来亚巴比ဒီနေ့သာသနာတော်နေ့2561ခုနှစ်ကောဇာသက်ကလေး1389ခုနှစ်တော်လာဇန်17ရက်ခရစ်နှစ်2018ခုနှစ်17လပိုင်း29ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္ဒိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်းမန္တလေးမြို့35-36လမ်းကြား62လမ်းရှိဓမ္မပူဇနီယနေရာဌာန၌မန္တလေးမြို့၄ရင်၄ရအတွင်သတင်းသုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယလူဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်စင်ရဲ့မြို့မီမြို့ဖလူချင်းပင်များအားအမှုထိုင်၏ဓမ္မဒါနကုသိုလ်ရှင်များအဖြစ်နဖက်သောမိဘများဖြစ်ကြဓမ္မဒါနကုသိုလ်ရှင်များအဖြစ်နဖက်သောမိဘများဖြစ်ကြသောဥရွှေမြင့်တော်ရည်ကြီးလေးဥကျော်မြင့်တော်ကျူကျူတို့အားအမှုထား၍မိဘကျေးဇူးဆက်အထူးဓမ္မပူဇာသဘင်အဖြစ်ဥကျော်ရည်တော်ဝင်ဝင်မြင့်ဥကျော်နိုင်ဦးတော်ခင်ထွေးမြင့်မိသားစုတို့နှင့်တကားကြောက်ရွံ့လာသောယောဂီသူတော်ကောင်းသူတော်စင်အပေါင်းတို့မှစုပေါင်းလူတန်းပြုလုပ်အပ်သောဓမ္မပူဇနီယကာလအခါသမယ၌တရားတော်၌ကြောက်ရွံ့လာကြသောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဦးစင်တို့ဟောပြောပြသမည့်သစ္စာတရားများကိုနာလေနာနိုင်ကြပါစေနာရင်အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ခြင်းချံကျိုးကုန်ပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါနော်မှန်ပါပါဘုရားသစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကုသယံမူဉာဏ်တော်မြတ်ဖြင့်ကိုရတိုင်အကျွေးမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စီတော်တို့ကိုတိုက်ကြွေးတော်မူဝိထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခြင်း၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခမ်းမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုဏ်တော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အား
ယနေ့နှစ်ပေါင်း2562ခုနှစ်တိုင်းရတော်ရှိတည်တဲ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောသံဃာသံဃာတော်များအပေါင်းတို့၏ဂုဏ်တော်ကျေးဇူးတော်နှင့်တကားဦးဇင်းအားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပြတော်မူခဲ့ကြသောဘဝတပါးသို့ကွယ်လွန်အိဋ္ဌဆရောက်သွားခဲ့ကြပြီဖြစ်သောဝိသဖခင်ကျေးဇူးရှင်နှင့်ဝိသမိခင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီး၏သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့အားပူဇော်သောအခြင်း၎င်းကျေးဇူးဆတ်သောအခြင်း၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြားရောက်လာကြသောသန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမယ့်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲဦးဇင်းတို့ဘုရားမလို့တို့တရားဟောတရားနာတရားအလှူတော်မစခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဤအစုံအမဩဝါဒပါတိမောက်ဒေသနာတော်ဖြင့်ခြေဥစွာဦးစင်းကပူဇော်မယ်ဒုဒကဓမ္မအလုံးကလက်ဟုတ်ချီအာယုံပြုပြီးတော့ကင်းကံဝါလူသဲစုမကပွင့်တော်မူသောသောဘုရားရှင်တိုင်းဘုရားရှင်တိုင်းဤအစုံအမတဏိယဖြင့်ဗုဒ္ဓဤအစုံအမလမ်းစဉ်ကိုယုံကြည်သက်ဝင်သူတိုင်းသိရှိလိုက်နာခြင်းသုံးအပ်တဲ့ခြင်းဆောင်အပ်တဲ့အစုံအမတရားတွေကိုငါတို့ကျမ်းနာပူဇော်ခွင့်ရနေပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်။နမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ။သဗ္ဗဘာပတ္တအကရဏံကုသလတဥပသမ္ပဒံသစိတပရိယောဓပနံဣတံဗုဒ္ဓနာသာသနံခန္တီပရမံတဘောတိတေခံနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနဟိပပစီတောပရူပဂန္တိနသမနောဟောတိပရံဝိဟိထယံတောအနုပဝါဒောအနုပဂါတောပါတိမောခေသသံဝရောမတ္တိညုတာသဗ္ဗတသမိန်ပန္တိသတယနာတနံအတိစိတ်ေသအာယောကောဣဒံဗုဒ္ဓနာသာသနံတဘာပပတ္တအလုံးစုံသောအကုသိုလ်ကိုယံအကရဏံအခြင်းမပြုခြင်းခြင်းသည်၎င်းကုသလသကုသိုလ်ကိုယာဥပသမ္ပဒံအခြင်းပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောဓပနံအခြင်းမိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအထိရှိဣဒံဤအဆုံးမပေါင်းတို့သည်ဗုဒ္ဓံတံဝင့်တော်မူကြည်ကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနံကြီးစွာသောအဆုံးအမတော်သည်တိတိခာသီခံခြင်းဟုဆိုအပ်သောခန္တီခန္တီသီခံခြင်းခန္တီသည်ပရမံမြတ်သောတဘောအကျင့်သည်နိဗ္ဗာန်ကိလေသာမှငြိမ်းအေးခြင်းနိဗ္ဗာန်ကိုပရမံမြတ်ဤဟူ၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိခေါ်တော်မူကြကုန်၏ပရူပဂန္တိသူတော်အသက်ကိုသတ်ဖြတ်လေရှိတော်သူသည်ပပ္ပစီတော်ယဟန်မိသည်ဝါမြတ်သောအကျင့်ကိုကျင့်သုံးတော်သူသည်နဟိခေါ်တိစင်စစ်မဖြစ်ပရံသူတော်ဘာကိုဝိဟိထယံတော်ကိုစိတ်ပင်မှန်အောင်မ
ညင်ပန်နှိမ့်ဆက်လေးရှိတော်သူသည်တမနောဗုဒ္ဓဤတပြည်သာသာဝကမြည်သည်ဝါစိတ်နှလုံးငြိမ်းဤချမ်းသာသူသည်နဟောတိမဖြစ်အနုပဝါတော်မစွတ်စွဲမကဲ့ရဲ့ခြင်းသည်၎င်းအနုပဂါတော်မငြင်းစဲမနှိမ့်ဆက်ခြင်းသည်၎င်းပါတိမောက်ခေအကြီးမှုဖြစ်သောကာယဝစီမနောသုံးလီသောသီလတို့၌သံဝရောစာကောင်းစွာဆောင်စည်းခြင်းသည်၎င်းဗတ္တသမိန်စွမ်းဘောစီဤမတ္တိညုတံစမတိုင်းရှိကိုသိသည်ဤအဖြစ်သည်၎င်းပန္တင်စသယတာတနံစိတ်ဉာဏ်ရဖြစ်သောနေရာเจ้า၌နေခြင်းသည်၎င်းအတ္တိစိတ်ဤစိတ်ကိုအစိုးရခြင်းတည်းဟူသောအတ္တိစိတ်တသိက္ခာပဒ၌အာယောဂောအစလုံးလပြုခြင်းသည်၎င်းအတ္တိရှိဤဣတံဤအစိုးမပေါင်းလို့ကိုဣတံဤအစိုးမပေါင်းလို့ကိုဗုဒ္ဓံဝိတော်မူပြီးရကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တိုင်းဘုရားရှင်တိုင်းတို့သည်သာသနံကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ကြပါဒီမှာကျေးဇူးဆက်တဲ့အနေနဲ့တရားအလုပ်ပေးရှင်ပါလေဆိုပြီးတော့ဒီတရားအလုပ်ပွဲကြီးကိုနော်အခုတော့စည်ရင်ချင်းပါပြီးပူဇော်တယ်လို့အားလုံးတို့မှတ်ထားနော်မှန်ပါဗျာအဲ့တော့မိမကျေးဇူးဆက်တယ်ဆရာကျေးဇူးဆက်တယ်ဦးဇင်းတို့တော်တော်ကတော့မှကျေးဇူးရှင်အနေနဲ့အနန္တောနန္ဒ၅ပါးဆိုပြီးတော့အနိုင်မဲ့ကျေးဇူးရှင်ရှိဦးလားရှိပါဗျာအနန္တငါးပါးဖြစ်တဲ့ဘုရားတရားတန်ခါနဲ့တကွမိဘဆရာသမားဆိုပြီးတော့ကျေးဇူးရှင်တွေအဲ့ဒီကျေးဇူးရှင်တွေကိုကျေးဇူးဆက်တဲ့နေရာမှာကျေးဇူးဆက်ပုံဆက်နည်းနှမျိုးပေါ့အမြတ်စွာဘုရားကသူတပည့်သံဃာမကတွေကိုပြောခဲ့တယ်ငါဘုရားပေါ်မှာမင်းတို့ကျေးဇူးဆက်ကြမယ်ဆိုရင်တဲ့အမိဒပူဇာဆိုတဲ့စံသင်္ကန်းကြောင့်စေပစ္စည်းလေးပါလူတန်းပူဇော်ခြင်းဖြင့်ကျေးဇူးဆက်တာနဲ့ဓမ္မပူဇာဆိုတဲ့တရားနဲ့ကျေးဇူးဆက်ရသော်ဘုရားကဘယ်ကျေးဇူးဆက်ခြင်းကိုပို့ပြီးတော့ချီးမွမ်းမလဲဘယ်လောက်တော့အားလုံးသိပါတယ်နော်ပစ္စည်းလေးပါနဲ့ပူဇော်တာနဲ့တရားနဲ့ပူဇော်တာဘယ်ဟာပို့ပြီးတော့မြတ်တယ်တရားနဲ့ပူဇော်တာမြတ်ပါဘူးအဲ့တော့ဒီနေ့တို့ကိုကြော်ဦးတို့ကတရားနဲ့ပူဇော်ကျေးဇူးဆက်တယ်နော်အဲ့တော့ဒီနေ့ဗာနဲ့ကျေးဇူးဆက်ကြတယ်